الحمد لله نحمده ونستغفره ونؤمن به ونتوكل عليه ونعوذ بالله من شرور أنفسنا ومن سيئات أعمالنا، من يهده الله فلا مضل له ومن يضلل فلا هادي له، ونشهد أن لا إله إلا الله وحده لا شريك له، ونشهد أن سيدنا ومولانا محمدًا عبده ورسوله صلى الله تعالى عليه وعلى آله وصحبه أجمعين. أما بعد، فأعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. ألا بذكر الله تطمئن القلوب. صدق الله العظيم. سمعي جينيو ليزا أبادو دروزين تادنا ميشي قونو كميا دي دنيا لوكا جيما چنورو چيلے میں سوئين تچھو لوريگا دولت تي انا گو لائن جارے شوئنگو او سادنا روئے انا گو لائن جارے تچھو لوريگا من سب بي انا گو لائن جارے Yadu Anna Go Shengwa Sintan Aradiyya Nau Lai Nijar The Choluri Ga Lazzati Dunyawiyya Loki Yara Re Zinkhan Pissi Re Zinkhan Antong Zong Re Nau Lai Nijar Teo Tom Yuzi Bo Teo Ga Aino Biume Zani Chichola Lali Teo Yume Pien Kaleri Yume Kane Ma Sabrin Huya Teme E Kunta Me Tiada tamu, nanti juga ija tabu tu, bimari ye nak gulai me. Nanti juga nanti tamu. Zinkan pisi de, zinkan tungzang de, loki yara de ye nak gulai ni jah. Tapi me alam gu cumbi cime soyan. Iya jago tu kuda betul ya. Sehingga usaha dana ye nak gulai ni jah le luri ha. Adi sehingga usaha dana nak gu tuha baca lain ni. Pasang gu dalam teji me ji tuha balu syafu ni lah. Apabila sesiapa lewe tu bawa terhadle, tu bawa yang cithadle, tu bawa terhadle sura, ngaji macam siri si me, nguiri si me, usapis siri si me, pasanu si me soen, ngasai chana, ngabuwa ga ichan taam, sai chana mu yalam, alam itu ni tu jauh, tu hari siri usadna ya nago line ga, wo pasanu ya nago, alam itu ni yaru ana gongsin ta ya nago line ni le luri ga le bawa, eri jah ya nago tu line jara le. Tu bahasa yang lain sura, ngaji mah yaru sila bi, anah sila bi, gong sila bi, sentan sila bi, luriya ngau leza jam, ngabu aga taya supi ni me, ngabu aga sechana mupi ware buapse melu, tenet tu cawe, tuha di mansok gong sentan ya nau gulain ga, yaru anah ya nau, alam juga, loki yara dia nau gulain dia luri, ala lulu lala popo popa se luri gulai de. Bama ateng kumusiu, papa ni papa sa, logi yara dia nago lain ni dia zinkan pi siri upan senggung ya buat tu cuzan. Alu luri hal eh, ari logi yara dia nago zinkan pi siri dia nago, atauzan dia nago, baca lain ni jadi leh cuma semua fikir sisi ni ber, arah itu yara dia kaca lusi, logi yara itu kanza kun yara dia kaca lusi, ngasih chana ya. Cumi cile leh semua di dunia masih chana mugo melujur ni luzra musiu. Tayaga sehingga usaha dana apa sesiapa nama yang melu tenet tu jauh sehingga usaha dana yang naik lagi. Nanti tayaga yaru anak sinta apa sesiapa nama yang melu tenet tu jauh yaru anak sinta yang naik lagi. Nanti tayaga loki yarari zinkan pi siri apa sesiapa nama yang melu tenet tu jauh adi loki yarari zinkan pi siri yang naik lagi ni jauh. Sero di dunia macam ini semua alunga bahu syafu ni jauh le sero sesiapa nama nalom sesiwa cahmi tayamu. Bawa ye, ikan muiya naku beluri galai ni jah. Tayau tu mesti. Tuah daafi ya macam orang ayah naku leh. Tuah daafi ya macam orang ayah naku leh. Alam asih chana muiya naku galai ni jah. Ngabuah belu ikan lah ayah. Ngabuah masih chana musi lah ayah. Dawe. Dawe me. Sehingga usaha jana ayah naku leh deh luri halai. Tercincar lo, ya lah dekha jaro. Chana cewa lah dekha jaro tu badu bopau leh suro.
ဒါတွေကိုရပြီးတဲ့နောက်ပိုင်းမှာလည်းစိတ်ချမ်းသာမှုမရခန္ဓာတစ်ဖက်တော့စိတ်ကျဉ်တ်သွားသလိုလိုစိတ်ချမ်းသာသွားသလိုလိုဖြစ်သွားတယ်ဒါပေမဲ့တိတ်မကြခင်မှာပဲသူဟာညဘက်ဒီမှာအိပ်ပျော်ဖို့အတွက်အိပ်စီတော်ရတယ်ဘောစိတ်ဖြစ်စီမှုစိတ်ထဲမှာပူလောင်မှုဘဝကိုညှိနှွေးမှုစိတ်ထဲမှာစောက်တရားမရဖြစ်မှုအဲ့ဒါတွေသူ့ဘဝထဲမှာသူခံစားရတယ်ချမ်းသာကြွယ်ဝတဲ့လူကျော်ဖြစ်ပြီးတဲ့နောက်ပဲအဲ့လိုမျိုးပဲယာရုအာနာဂုံအစင်တန်ရဲ့အနောက်ကိုလိုက်တဲ့လူတွေဟာလည်းအဲ့ဒါတွေကိုရပြီးတဲ့နောက်ပိုင်းမှာတစ်ချိန်မှာတဘောပေါက်လာတယ်ဒါတွေအားဖြင့်စိတ်ချမ်းသာမှုမရနဲ့ငါဘဝထဲမှာပူလောင်မှုတွေငါဘဝထဲမှာညှိနှွေးမှုတွေငါဘဝထဲမှာရောင်ချချအယူတစ်ပိုင်းဖြစ်မှုတွေစောက်တရားမရဖြစ်မှုတွေငါဘဝထဲမှာသူလည်းအဲ့ဒါတွေကိုခံစားလာအဲ့တော့သူလည်းသဘောပေါက်လာတဲ့ဒီယာဒုအစင်တန်ဂုံအရှိန်ဟွာနဲ့စိတ်ချမ်းသာမှုနဲ့ဘာမှမဆိုင်ဘူးဆိုတော့သူလည်းသဘောပေါက်တယ်အဲ့လိုမျိုးပဲလောကီရတာတွေရဲ့နောက်ကိုလိုက်နေတယ်လိုက်နေတယ်မိမယူတယ်ခလေးယူတယ်ခလေးတွေရလာတယ်အိမ်လှလားတစ်လုံးစောက်လိုက်တယ်ကားလှလားတစ်စီးဝယ်လိုက်တယ်ဇင်ကြကြနေတယ်ဒါပေမဲ့အထဲမှာပူလောင်အထဲမှာစောက်တရားမရဖြစ်နေဘဝရဲ့အတိတ်ပဲကိုနားမလဲငါဘာလို့အသက်ရှင်နေလဲအသက်ရှင်ရတာကိုညင်းငွေးလားအမမေးစီတယောက်ဆိုရင်သူအကောင့်မှာဗာရေးပြီးတော့တင်တယ်လဲဆိုတော့တခါတလေကြားလို့ရှိရင်လည်းအကြောင်းရင်းမယ်မယ်ရရမရှိပဲကိုကိုကိုတက်တဲ့ချင်းစိတ်ပေါက်လာတာဗာကြောက်လည်းမသိဘူးသူကြည်လိုက်ရင်အပေါ်ရန်နေနဲ့တော်တော်အဆင်ပြေနေတဲ့ဘဝမှာရှိတယ်မလေးရှားမှာဒါပေမဲ့သူအဲ့ဒါကိုရေးပြီးတော့တင်အဲ့တော့ဗာကြည့်ရလဲဆိုတော့စိတ်ချမ်းသာမှုဆိုတာရွှေငွေဥစ္စာသနာနဲ့လည်းမဆိုင်ဘူးဂုံအဆင်တန်းယာရုအာနာနဲ့လည်းမဆိုင်ဘူးလောကီအရာဓာတွေဇိန်ခံပစ္စည်းတွေဇိန်ခံအတုံးဆောင်နေနဲ့လည်းမဆိုင်အကယ်၍ဥစ္စာသနာရှိတဲ့အတွက်ကြောင့်ယာရူအာနာအဆင့်တန်းရှိတဲ့အတွက်ကြောင့်လောကီအရာဓာတွေကိုအပြည့်အဝခံစားခွင့်ရတဲ့အတွက်ကြောင့်ဇိန်ခံပစ္စည်းတွေကိုပိုင်ဆိုင်ခွင့်ရတဲ့အတွက်ကြောင့်လူတစ်ယောက်ကစိတ်ချမ်းသာလာရိုးမှန်ရင်ကမ္ဘာပေါ်မှာစိတ်ချမ်းသာဆုံးသောလူတွေဟာဘယ်နိုင်ငံကလူတွေဖြစ်မလဲဥရောပတိုက်ကနိုင်ငံတွေကလူတွေဖြစ်မလဲအမေရိကန်ကလူတွေဖြစ်မလဲဒါပေမဲ့အဲ့ဒီနိုင်ငံကလူတွေကိုကြည့်တဲ့အခါကျလို့ရှိရင်သူတို့ဒီမှာ depression စိတ်ကြယောဂစိတ်ကြယောဂဘလောက်များတယ်လဲဆိုတော့သူတို့ဒီမှာဘာမရှိဘူးလဲသူတို့ဒီမှာအားလုံးရှိတယ်ရှင်ငွေဥစ္စာတနာပတ်စံမရှိဘူးလဲရှိတယ်ယာဓုအာနာအရှင်းတန်းဂုံအရှင်းဝတကဘာလုံးကသူတို့ကိုအားကြကြီးတော့အားကြကြီးကြတယောက်တယောက်ရဲ့ဝင်ငွေကအမြင့်မားဆုံးအခြားပင်နိုင်ငံမှာမှလူတဦးတယောက်ချင်းစီရဲ့ဝင်ငွေကအလုံးမမြင့်ပါဘူးသူတို့ဒီမှာစူးစမ်းရင်စူးစမ်းသလိုအရာရှိအရာခံဖက်လာသူတို့ဒီမှာဒီစိတ်ရဲ့အလိုဆန္ဒတွေကိုဖြည့်ဆည်းဖို့အတွက်လုံးဝလွတ်လပ်ခွင့်အပြည့်ရှိတယ်။အမျိုးသားတယောက်နဲ့အမျိုးသမီးတယောက်နဲ့နှစ်ဦးသဘောတူတယ်ဆိုရင်ကြိုက်တဲ့နေရာမှာကြိုက်သလိုလွတ်လွတ်လပ်လပ်ဇင်နာလုပ်လို့ရတဲ့စိတ်ဆန္ဒကိုဖြည့်ဆည်းလို့ရတယ်။အလိုမျိုးပဲကိုယ့်ရဲ့ဇနီးနဲ့သူ့ဇနီးနဲ့လဲပြီးတော့အဲ့ရင်လဲရတယ်။အလိုမျိုးပဲလိန်တူချင်းလက်ထမဲ့လိန်တူချင်းဆက်ဆံမဲ့ဆိုရင်လည်းဥပဒေဘက်ကနေအကာအကွယ်ပြေးဝါရတယ်။စိတ်ဆန္ဒဘာကိုမဆိုလွတ်လွတ်လပ်လပ်ဖြည့်ဆည်းခွင့်ရတဲ့အဲ့ဒီနိုင်ငံတွေကလူတွေဟာဝင်ငွေအမြင့်မားဆုံးဖြစ်တဲ့အဲ့ဒီနိုင်ငံတွေကလူတွေဟာဂုံအဆင့်တန်းယာဒူးအရှိန်ဟွာအမြင့်မားဆုံးဖြစ်တဲ့အဲ့ဒီနိုင်ငံကလူတွေဟာကမ္ဘာပေါ်မှာစိတ်ချမ်းသာဆုံးသောလူတွေဖြစ်ရအောင်အကဲဒါတွေအားဖြင့်စိတ်ချမ်းသာမှုရတယ်ဆိုဒါပေမဲ့သူတေသနာစစ်တမ်းတွေအရာအချက်အလက်တွေပါတွေ့ရတယ်လဲဆိုတော့အမေရိကန်နိုင်ငံမှာကိုတတ်တည်မှုနှုန်းဘလောက်မြင့်မားတယ်လဲဆိုတော့ပြန်များအနေနဲ့10မိနစ်မှာတယောက်နှုန်းကိုတတ်တည်ပြန်များအနေနဲ့ပြောတော့10မိနစ်မှာတယောက်နှုန်းစိတ်ထဲမှာပူလောင်မှုဘဝကိုညှိနှွေးမှုဒီဟောလီဝုဒ်တို့ဘောလီဝုဒ်တို့ကလူတွေကိုကျွန်တော်တို့အားကြကြအောင်မြင်ကြကြတဲ့ရေပန်းစားတဲ့ချမ်းသာကြွယ်ဝဒါပေမဲ့အဲ့ဒီကလူတွေဘဝကိုဘလို့ညှိနှွေးနေတယ်လဲဆိုတော့ညှိနှွေးလိုက်ရင်ညှိနှွေးလိုက်ရင်နောက်ဆုံးမှာ depression စိတ်ကြယောကဆွဲကတ်သွားတယ်ညာကျရင်အိပ်ပျော်မှုအတွက်အိပ်စီးတွေတောက်ရတယ်အဲ့ဒီအိပ်စီးရဲ့တချမ်းလောက်ကိုဘိုင်တောက်လိုက်မှဆိုရင်နှစ်ရက်လောက်အဲ့ရကနေထားနိုင်မှာမဟုတ်အဲ့လိုအိပ်ပျော်ရောအဲ့လိုအိပ်စီးကိုအလုံး20အစိတ်တောင်းမှအိပ်ပျော်တဲ့ဘဝကိုရောက်အစီရီချနေရညဘမအိပ်ပုတ်ဤဆက်ညညောတဲ့မှုရရှိတဲ့ဇနီးချောရှိတဲ့အဲကွန်းရှိတဲ့ရေရဲတတရှိတဲ့အားလုံးရှိတဲ့ဇိန်ခံပစ္စည်းတွေပိုင်ဆိုင်မှုအင်မတန်ကြီးမားတယ်ဒါပေမဲ့နောက်တစ်ခါမှစိတ်ကြယောဂဖြစ်နေကိုတတ်တည်တဲ့လူတွေကျွန်တော်တို့သတင်းတွေထဲမှာဖတ်နေရတာပဲနိုင်ငံကျော်ကဘာကျော်မင်းသားတွေကဘာကျော်မင်းသမီးတွေကိုတတ်တည်နေကြတယ်ဆိုတော့အမေရိကန်နိုင်ငံမှာပြားများအနေနဲ့10မိနစ်မှာတယောက်တော့ကိုတတ်တည်ကြတယ်ဘာလို့လဲအလုံးစုံပဲအမေရိကန်နိုင်ငံမှာ3မိနစ်မှတစ်ခေါက်ပြန်များအနေနဲ့လူတက်မှုဖြစ်တယ်3မိနစ်မှတစ်ခေါက်ပြန်များအနေနဲ့ပြောတော့လူတက်မှုဖြစ်တယ်တခါအဲဒီအမေရိကန်နိုင်ငံမှာပဲ73မိနစ်မှတစ်ခေါက်မသိမ်းမှုဖြစ်တယ်ပြန်များအနေနဲ့73မိနစ်တိုင်းမှာမသိမ်းမှုတစ်ခုဖြစ်တယ်3မိနစ်တိုင်းမှာလူတက်မှုတစ်ခုဖြစ်73မိနစ်တိုင်းမှာမသိမ်းမှုဘာလို့ဖြစ်တာဒါတော့ sex free
တို့စီမှာလိန်ဆန္ဒကိုဖြည့်ဆည်းဖို့အတွက်တို့လွတ်လပ်ခွင့်အပြည့်ရထားတာတို့ရဲ့ကာမဆန္ဒကိုဖြည့်ဆည်းဖို့အတွက်ဘာလို့မရေမှုတွေ73မိနစ်တိုင်းမှာတခုဖြစ်နေတာလဲအဖြေကဘာလဲဆိုတော့ဒီဆက်ရဲ့တဘောတဘာဝကဘယ်လိုရှိလဲဆိုတော့ဒီဆက်ရဲ့အလိုဆန္ဒတွေကိုလူသားဟာဖြည့်ဆည်းသွားနေရင်ဖြည့်ဆည်းသွားနေရင်ဖြည့်ဆည်းသွားနေရင်စိတ်အလိုတွေရဲ့နောက်ကိုလိုက်သွားနေရင်လိုက်သွားနေရင်လိုက်သွားနေရင်နဲ့ဒီလိုအချိုးအခွေးတစ်ခုကိုဘရောမရောက်လာမှာမဟုတ်ဘူးဘယ်အချိုးအခွေးမှရောက်ပြီးတော့စိတ်ကလုံးဝကျဉ်တ်သွားတယ်နောက်ထပ်သူဘာကိုမှမတောင်းဆိုတော့ဘူးအဲ့လိုအနေထားကိုဘရောမရောက်လာမှာမဟုတ်စိတ်ဆန္ဒကိုဘိုင်ဘလောက်ဖြည့်ဆည်းသွားမယ်အဲ့တလောအဲ့ဒီစိတ်ထဲမှာအလိုဆန္ဒအတိတ်တွေမွေးဖွားလာပထမတော့နှစ်ဦးသဘောသူပြပြလဲလဲနဲ့ဇင်နာလုံးရတဲ့အရာတော်ကိုခံစားလာတယ်ခံစားလာတယ်ကြာလာတော့ညီးငွေ့လာတယ်နိုင်ထက်စင်းနေဇင်နာလုံးရတဲ့အရာတော်ကိုခံစားခြင်းလာအတော့မတိမ်မှုဖြစ်73မိနစ်တိုင်းမှာမတိမ်မှုတစ်ခုပြားများအနေနဲ့ဖြစ်စက္ကန့်80တိုင်းမှာလူရတိုက်ခိုက်မှုဖြစ်ဓမ္မတိုင်းဘယ်လိုနဲ့နှိစက်တဲ့လူတွေနိုင်ငံခြားမှာရှိတယ်ဆိုရင်မေးကြည့်အင်္ဂလန်မှာအမေရိကန်မှာရှိတယ်ဆိုရင်မေးကြည့်သူတို့အဲ့ဒီမှာပျော်နေကြသလားသူတို့ဘဝရဲ့လုံခြုံမှုရှိလာမည်လူရတိုက်ခိုက်မှုအဲ့လိုမျိုးပေါ်တယ်တမနစ်နဲ့10စက္ကန့်တိုင်းမှာပြန်များအနေနဲ့တမနစ်နဲ့10စက္ကန့်တိုင်းမှာဓမ္မမှုတစ်ခုဖြစ်တယ်အဲ့တော့ဘာတိရလဲဆိုတော့အဲ့ဒီနိုင်ငံကလူတွေမှာစိတ်ချမ်းသာမှုမရှိဘူးစိတ်ချမ်းသာမှုဆိုတာဝင်ဝင်မြင့်မားမှုနဲ့လည်းမဆိုင်ဘူးချမ်းသာကြွယ်ဝမှုနဲ့လည်းမဆိုင်ဘူးဂုဏ်အဆင့်တန်းကြီးမားမှုနဲ့လည်းမဆိုင်ဘူးရာထူးအချိန်ဝါအာဏာနဲ့လည်းမဆိုင်ဘူးစိတ်ချမ်းသာမှုဆိုတာလောကီအရာဓာတ်တွေနဲ့လည်းမဆိုင်ဘူးစိန်ခံပစ္စည်းတွေနဲ့လည်းမဆိုင်ဘူးစိတ်ချမ်းသာမှုဆိုတာဘာနဲ့ပဲဆိုင်လဲကျမ်းတော်မြတ်ကုရ်အန်ထဲမှာအလ္လာဟ်တာလာကြီးညာတော်မူတယ်အလာဘီဇစ်ကရီလာဟီတတ်မအင်နုလ်ကလူဘ်အလာလေအလ္လာဟ်တာလာကဘာနဲ့စတဲ့လဲအလာအလာရဲ့တဲ့ပဲအာရဗီဘာသာစကားမှာအာယုံဆက်ပြီးတော့နားထောင်ကြအပီစိတ်ထဲမှာခန့်ခိုင်မမာပေးထိုင်လိုက်ဖို့အတွက်ဒီစကားကိုမင်းတို့နားထောင်ကြအလာအာယုံဆက်ပြီးတော့နားထောင်ကြဘီဇစ်ကရီလာအလ္လာဟ်တာလာကိုဒရီယာချင်းအားဖြစ်တာလျင်ဘီဇစ်ကရီလာအာရဗီဒရာယဘီဇစ်ကရီလာကိုအရှိမထားတာချင်းအားဖြင့်ဒီအင်ဟီဆာရီအတဲ့ပဲကိုရတည်တန်းဖြစ်မှုဘီဇစ်ကရီလာအလ္လာဟ်ကိုဒရီယာချင်းအားဖြစ်တာလျင်ဘောတခြားဘယ်အရာနဲ့မှမဆိုင်ဘူးအလ္လာဟ်ကိုဒရီယာချင်းအားဖြစ်တာလျင်တတ်တူမအင်နုလ်ကလုဘ်နှလုံးသားတွေဟာတည်ငြိမ်အေးချမ်းကြတယ်အလ္လာဟ်ကိုဒရီယာချင်းအားဖြစ်တာလျင်စိတ်ချမ်းသာမှုကိုရရှိကြတယ်တခြားဘယ်အရာနဲ့မှစိတ်ချမ်းသာမှုကိုမရနိုင်ဘူးတခြားဘယ်အရာနဲ့မှနှလုံးသားတွေကမတည်ငြိမ်နိုင်ဘူးမအေးချမ်းနိုင်ဘူးဘာနဲ့ပဲရနိုင်လဲအလ္လာဟ်ဘီဇစ်ကရီလာအလ္လာဟ်တာလာကိုဒရီယာချင်းအားဖြင့်အလ္လာဟ်ကိုဒရီယာချင်းဆိုတော့ဘာကိုခေါ်လဲဒီလိုတော့နမာဇ်စုပ်ပြုတာဟာလည်းအလ္လာဟ်ကိုဒရီယာတာပဲကျွန်တော်ကကုရ်အန်ကိုတီလာဝတ်လုပ်တာဟာလည်းအလ္လာဟ်ကိုဒရီယာတာပဲဆုဘဟာနလ္လာဟ်ဆုဘဟာနလ္လာဟ်ထိုင်ပြီးတော့ဖတ်နေတာလည်းအလ္လာဟ်ကိုဒရီယာတာပဲဒူအာလုပ်တယ်ဒါလည်းအလ္လာဟ်ကိုသတိရတာပဲအလ္လာဟ်ကိုသတိရတဲ့ပုံစံတွေအများကြီးရှိတယ်ဒါပေမဲ့အလောင်းနဲ့မပြီးတော့ဘူးအလ္လာဟ်ကိုသတိရခြင်းဆိုတော့တကယ်တမ်းမှဘာကိုခေါ်လဲဆိုတော့ကိုယ့်ရဲ့အုံနောက်ထဲမှာကိုယ့်ရဲ့ခေါင်းထဲမှာအသေးတစ်ခုကစီးမိုးနေရအလ္လာဟ်တာလာငါ့ကိုကြည့်နေတယ်ငါဘာလုံးလုံးအလ္လာဟ်တွေ့နေတယ်ငါဘာပြောပြောအလ္လာဟ်ကြားနေတယ်ဆိုတော့ဒီအသေးဟာအုံနောက်ထဲမှာဘလို့လွှမ်းမိုးသွားရမလဲဆိုတော့24နာရီပတ်လုံးမီရီနာရီမီရီမိနစ်မီရီစက္ကန့်မှာမှကိုးစရာနေအလ္လာဟ်မနှိမ့်မြို့တဲ့ဘယ်အလုံးမှထွက်မလာရတော့လူပြောကအခုပိုင်းအမျိုးသမီးတယောက်ကိုးစရာနေဖြတ်လာနေတဲ့တင်းတရားစံအမျိုးသမီးတယောက်အင်မတန်ချောမောလာပါစိတ်ထဲမှာဆာနာပေါ်လာတယ်ကြည်လိုက်ကြည်ရှင်ကြည်ရှင်တဲ့ဆာနာပေါ်လာအဲ့ဒီအချိန်မှာဘိုင်းရဲ့ဇနီးတွေကဘိုင်းကိုကြည်နေတယ်ဆိုရင်တို့မဟုတ်ဘိုင်းရဲ့အမိတို့မဟုတ်အဖကဘိုင်းကိုကြည်နေတယ်ဆိုရင်ဘိုင်းအဲ့ဒီမိန်းကလေးကိုတနာယာကအကြည့်နဲ့ကြည်မလားမကြည့်ဘူးငါအဖေငါ့ကိုကြည့်နေငါ့ကိုဆူနေငါမိမငါ့ကိုကြည့်နေငါ့ကိုဘက်ခေါက်ဆွဲလိုက်ဆိုတော့ကိုယ့်အဖေကြည့်နေတယ်တို့မို့ကိုယ့်အမေကြည့်နေတယ်တို့မို့ကိုယ့်မိမကြည့်နေတယ်တို့မို့ကိုယ့်သားကြည့်နေတယ်ဆိုရင်မာရှာလာမုတ်တကီပြူရောစင်ကြီးမျက်လုံးထင်းသိမ့်လိုက်အဲ့ဒီလိုမျိုးပဲအကယ်၍လူတယောက်ရဲ့နှလုံးသားထဲမှာအခုနကျွန်တော်ပြောတဲ့အသွေးဟာလွှမ်းမိုးနေတယ်ဆိုရင်အလ္လာဟ်ငါ့ကိုကြည့်နေတယ်ငါဘာလောလောတွေ့နေတယ်ငါဘာပြောပြောကြားနေတယ်ဆိုရင်သူဟာဂုဏလုံးတော့မဟုတ်ဘူးဘုရဲ့အတင်းမှလည်းသူပြောတော့မှမဟုတ်ဘူးမူသားစကားလည်းသူဆိုတော့မှမဟုတ်ဘူးတသိန်းတရားစံမျိုးသမီးကိုຢာကကြည့်နေလဲကြည့်မှမဟုတ်တော့ဘူးဇင်နာလည်းလုံးတော့မှမဟုတ်ဘူးဘုရဲ့ပစ္စည်းကိုမှလည်းလူရဲ့တော့မှမဟုတ်ဘူးဝိုက်တော့မှမဟုတ်ဘူးလိန်လေတော့မှမဟုတ်ဘူးအလ္လာဟ်ငါ့ကိုကြည့်နေတယ်ဆိုတော့အသွေးရှိအရာဟုဘာခေါ်လဲဇစ်ကရုလ္လာဟ်အလ္လာဟ်ကိုတရိယာချင်းဆိုတော့အရာဟုခေါ်အလ္လာဟ်ငါ့ကိုကြည့်နေတယ်ဘာလုံးလုံးတွေ့နေတယ်ဘာပြောပြောကြားနေတယ်ဆိုတော့အဲ့ဒီအသွေးကအုံနောက်ထဲမှလုံးဝစီးမိုးသွားတယ်အမြဲတမ်းရှိနေတဲ့24နာရီပတ်လုံးဒီအတွေ့ရ။ဘာကုနာတခုမှကိုမလို့ရတော့ဘူး။အလ္လာဟ်ငါ့ကိုကြည့်နေ။ဒ
တချင်းလဲနားမထောင်ရဲတော့ဘူးမူတာစကားလဲမဆိုရဲတော့ဘူးတသိန်းတရားဆိုင်မြို့သူမီးကိုလဲຢာကကြည့်နေမကြည့်ရဲတော့ဘူးဘုံနာမလို့ရဲတော့အရာဟောပါခေါ်လဲဇစ်ကရူလာဇစ်ကရူလာဆိုတာအမှန်တကယ်တမ်းမှာအရာဟောခေါ်အလ္လာဟ်ကိုသတိရခြင်းဆိုတာဘာလဲဂုဏာအကုရူတွေကနေအစွမ်းကိုကြိုးစားပြီးတော့ရှောင်ကျဉ်ခြင်းအရာကိုဇစ်ကရူလာလို့ခေါ်တယ်အဲ့တော့ဒီအဲ့တော့ကျွန်တော်တို့ဘာပြောနေလဲစိတ်ချမ်းသာမှုကိုရရှိနိုင်တဲ့တခုတည်းတော့အကြောင်းတရားဟာဇစ်ကရူလာဂုဏာအကုရူတွေကနေရှောင်ကျဉ်ခြင်းတက်ကွာတက်ကွာအဲ့ဒါနဲ့ပဲစိတ်ချမ်းသာမှုကိုရနိုင်လူတယောက်ကတရားမှာသူစိတ်ထဲမှာဆန္ဒတစ်ခုပေါ်လာတယ်ခေဇူရာလေးဆလမ်နဲ့တွေ့ချင်းခေဇူရာအလိဆလမ်ဆိုတာအလ္လာဟ်တာလာရဲ့ဝလီတပါးပေါ့တချို့ပညာရှင်တွေကလည်းနဗီလို့ပြောတယ်။ဟိုဟာဇရတ်မူဆာအလိဆလမ်ရဲ့ခေတ်မှာကလေးကရှိတယ်အခုထိအသက်ရှင်နေရရှိတယ်။ခေဇူရာအလိဆလမ်အလ္လာဟ်တာလာရဲ့အချစ်တော်တပါးအဲ့ဒီခေဇူရာအလိဆလမ်နဲ့တွေ့ကျင်စေပေါ်လာခေဇူရာအလိဆလမ်ကိုဆာလီဟင်မုတ်တကီတွေတကွာရှိတဲ့လူတွေတူမွန်တူမြတ်တွေဟာတချို့တူမွန်တူမြတ်တွေကခေဇူရာအလိဆလမ်ကိုတွေ့ခွင့်ရကြတယ်အခုခေတ်မှာလည်းတွေ့ခွင့်ရကြတယ်တခါတလေမှာဆိုတော့လူကြောရဲ့စိတ်ထဲမှာဘာပေါ်လာလဲဆိုတော့ခေဇူရာအလိဆလမ်နဲ့တွေ့ကျင်တဲ့စိတ်ပေါ်လာအဲ့ဒါနဲ့သူအလ္လာဟ်ကြီးမှာဒွါလုပ်တယ်လုပ်တယ်လုပ်တယ်အလ္လာဟ်တာလာဒွါကဘူလုပ်လိုက်တယ်တရားမှာခေဇူရာအလိဆလမ်နဲ့စုံစည်းခွင့်ရအဲ့လိုစုံစည်းခွင့်ရတဲ့အချိန်မှာခေဇူရာအလိဆလမ်ကို तू ကပြောတယ်တခြားစကားတွေလည်းပြောတော့ခေဇူရာအလိဆလမ်ကို तू ကဘာပြောလဲဆိုတော့ကျွန်တော်တို့ဒွါလုပ်ပြီပါအလ္လာဟ်တာလာကျွန်တော်ကိုဂုံအဆင့်တန်းမြင့်မားပြီးတော့ကြွယ်ဝချမ်းသာတဲ့လူတယောက်ဖြစ်လာလုပ်ပေးဖို့အတွက်အလ္လာဟ်ကြီးမှာကျွန်တော်တို့ဒွါလုပ်ပြီပါဆိုတော့ခေဇူရာအလိဆလမ်ကသူ့ကိုရှင်းပြတယ်မင်းကအဲ့လိုဘဝမျိုးကိုဘာကြောက်ရောက်ချင်တာလဲအဲ့တော့ तू ကပြောတယ်အဲ့ဒီတော့မှကျွန်တော်ဘဝဟာတာယာအေးချမ်းမယ်ကျွန်တော်ဘဝမှာစိတ်ချမ်းသာမှုတွေပြည့်ဝမယ်ခေဇူရာလေးဆလမ်ကဘာပြောလဲဆိုတော့စိတ်ချမ်းသာမှုဆိုတော့အဲ့ဒါတွေနဲ့မဆိုင်ဘူးချမ်းသာကြွယ်ဝမှုနဲ့လည်းမဆိုင်ဘူးဂုံအဆင့်တန်းမြင့်မားမှုနဲ့လည်းမဆိုင်ဘူးယာရုရှင်ဝါအာနာနဲ့လည်းမဆိုင်ဘူးစိတ်ချမ်းသာမှုဆိုတော့အဲ့ဒါတွေအားဖြင့်မင်းဘဝကတာယာအေးချမ်းလာမှာမဟုတ်ဘူးမင်းရဲ့စိတ်နှလုံးချမ်းမြေ့လာမှာမဟုတ်ဘူးမင်းရဲ့ဘဝမှာစိတ်ချမ်းသာမှုရှိလာမှာမဟုတ်ဘူးအဲ့ဒါတွေအားဖြင့်အဲ့ဒါတွေနဲ့စိတ်ချမ်းသာမှုနဲ့ဘာမှမဆိုင်ဘူးဒါပဲဒီပကြတာကဒီစကားအောင်နားမလဲဘူးနားမလဲတဲ့သူကြောင့်ခေဇူရာလေးဆလမ်ကိုတပူပူတစားစားလှုပ်တယ်အဲ့ဒီတိုင်းသူကလှုပ်ပေးဖို့တွက်နောက်ဆုံးမှခေဇူရာလေးဆလမ်ကသူ့ကိုဘာပြောလဲဆိုတော့ဒါဆိုရင်မင်းကတခုပြောမယ်ဒီဒုနီယာမှာမင်းလူတယောက်ကိုလိုက်ရှာဘယ်လူကိုမင်းဟာအားအကျဆုံးဖြစ်တယ်မင်းအားအကျဆုံးဆိုတဲ့လူတယောက်ကိုလိုက်ရှာပြီးငါ့ကိုခေါ်လိုက်ငါရောက်လာမယ်ငါရောက်လာပြီးတဲ့အခါကျမင်းတွက်သူကလှုပ်ပေးလိုက်မယ်မင်းကိုလည်းအလ္လာဟ်တာလာကအဲ့ဒီလူလိုဖြစ်အောင်လှုပ်ပေးဖို့တွက်ငါသူကလှုပ်ပြီမင်းအရင်ငါ့ကိုခေါ်လိုက်အာရနဲ့ဒီလူကကောင်းပြီသူစားပြီးတော့လိုက်ရှာတယောက်တွေ့တယ်ခေဇူရာလေးဆလမ်ကိုခေါ်လိုက်တော့ကောင်းခေါ်ပြီးတော့ဒီလူလူဖြစ်အောင်အလ္လာဟ်တာလာလုပ်ပေးဖို့တော့ခေဇူရာလေးဆလမ်ကိုငါဒွာလုပ်ခံတယောက်တွေ့တယ်သူအားကြမိတဲ့လူဒါပေမဲ့ခဏနေကြတော့သူစူးစမ်းရင်ထောက်လန်းရင်နဲ့စိတ်တိုင်းမကြစရာအချက်တချို့တွေ့တဲ့အခါကျတော့အရှိ့ကိုဆက်သွားတယ်နောက်တယောက်ထပ်ရှာအဲ့လိုမျိုးရှာလာတယ်ရှာလာတယ်တယောက်ပြီးတယောက်ရှာလာတယ်ရှာလာတယ်ဘ누구မှအားကြထားတဲ့လူတယောက်ဖြစ်နေသူမတွေ့ရဘူးတို့ရဲ့ဘဝတွေထဲမှာဒုက္ခတစ်ခုမဟုတ်တစ်ခုရှိနေဒုက္ခတစ်ခုမဟုတ်တစ်ခုရှိနေဒုက္ခတစ်ခုမဟုတ်တစ်ခုရှိနေဆိုတော့သူရှာလိုင်းရှာလိုင်းနဲ့နောက်ဆုံးကလူတယောက်တွေ့ကြောင်းမြတ်ယတနာရောင်းတဲ့တထေးကြီးတယောက်လူတွေကသူ့ကိုတလေးတစားနဲ့ဆက်ဆံကြသူ့ရဲ့အိမ်ကိုကြီးလိုက်တော့လဲအင်မတန်ထဲဝါခန့်ညားတဲ့အိမ်ကြီးတလို့သူ့ရဲ့ဇနီးကိုကြီးလိုက်တော့လဲအင်မတန်ချောမောလာပါတားတွေရှိတယ်ချောမောလာပါတဲ့တားတွေချွေရန်တင်းပင်းတွေလည်းအများကြီးအခန်းကြီးတွေလည်းအိမ်မအများကြီးဆိုတော့လက်ညှိုးညွန်ရရေဖြစ်စီဆိုတဲ့ဘဝမျိုးမှာလိုလေသေးမရှိပြည့်ပြည့်စုံတဲ့ဘဝမျိုးမှာသူပြောတယ်ဒီလူလိုဖြစ်အောင်အလ္လာဟ်တာလာလုပ်ပြီးတော့ခေဇူရာလေးဆလမ်ကိုငါခေါ်လိုက်တော့မယ်သူကလှုပ်ခိုင်းလိုက်တော့ဒါပေမဲ့နောက်တစ်ဖက်ကသူပြန်စဉ်းစားတယ်ခဏနေုံအပေါ်ရန်ကြည့်ရင်တော့သူ့ဘဝကလုံးဝစိတ်ချမ်းသာမှုပြည့်ဝတဲ့ဘဝလို့ထင်ရတယ်လိုလေသေးမရှိပြည့်ပြည့်စုံတဲ့ဘဝလို့ထင်ရတယ်ဒါပေမဲ့ဘဝရဲ့အသွင်းပိုင်းထဲမှာဘာတွေရှိလဲမသိဘူးခဏငါသူ့နဲ့တွားပြီးတော့မရှော်ရလှုပ်ကြည့်အောင်မယ်သူ့လိုလူတယောက်ဖြစ်အောင်ခေဇူရာလေးဆလမ်ကိုသူကလှုပ်ခိုင်းရင်ကောင်းမလားမကောင်းဘူးလားအဲ့ဒါနဲ့အဲ့ဒီလူစီကိုလာပြီးတော့သူကအဲ့ဒီလူနဲ့မဆော်ရလို့တဲ့ခါကျတော့ဟိုလူကဘာပြောလဲဆိုတော့မင်းအမားကြီးမာတော့ငါလိုလူတယောက်ဖြစ်အောင်အလ္လာဟ်တာလာမင်းကိုလှုပ်ပေးဖို့ခေဇူရာလေးဆလမ်ကိုဒွာလှုပ်ခိုင်းလိုက်မယ်ဆိုရင်မင်းအမားကြီးမာတော့လိမ့်ဘာကြောင့်လဲဆိုတော့ငါရဲ့ယင်ဘတ်ထဲမှာငါနှလုံးသားကိုလှိုက်ဆားနေတဲ့ဝေဒနာကြီးတစ်ခုရှိတယ်ပူလောင်မှုကြီးတစ်ခုရှိတယ်အဲ့ဒီဒုက္ခမင်းကြီးကိုရောက်လာခေဇူရာလေးဆလမ်ကိုငါလိုလူတယောက်ဖြစ်အောင်အလ္လာဟ်တာလာလှုပ်ပေးဖို့သူကဒွာလှုပ်ခိုင်းမယ်မကြမ်းနဲ့မင်းမာတော့လိမ့်အဲ့ဒါဒီလူကမိတယ်ခမည်းဘုရားကတလောက်ပြည့်စုံနေတဲ့ဘုရားခမည်းဘုရားမှာစိတ်ဆင်းရဲကြဘာရှိလို့လဲအဲ့ဒါနဲ့အဲ့ဒီလူကဘာရှင်းပြတယ်လဲဆိုတော့တစ်ခေါက်ငါရဲ့ဇနီးတဲ့ဟာနောက်ဆုံးအချိန်ကိုရောက်တော့ကျမကြီးခြူကြသွားတဲ့နေထိုင်မကောင်းဖြစ်သွားတဲ့အတော်ဆုံးဆိုတဲ့တမားတော်တွေကိုခေါ်ပြီးတော့ကုသစီတဲ့ဘယ်တမားတော်မှမနိုင်တော့ဘူးအားလုံးလက်လျှော့လိုက်တယ်တင်အံ့စတဲ့အခြေအနေကိုရောက်တော့
ငါတို့လည်းမျောလင့်ချက်မဲ့တော့အဲ့တော့ဇနီးတွေရဲ့အနာမှာထန်ပြီးတော့ငါငိုးနေတယ်ဝမ်းနေချင်းကြီးစွာနဲ့ငါငိုးနေတယ်ယူကျုံးမရဖြစ်နေတယ်ဇနီးတွေကငါ့ကိုကြည့်ပြီးတော့ဘာပြောလဲဆိုတော့ရှင်တို့ယောက်ျားတွေရတယ်လို့ပဲဟန်ဆောင်ပန်ဆောင်အရန်ကောင်းကြတယ်ဘာမှတလောက်လာပြီးတော့ငိုပြမနေနဲ့ကျမတည်ပြီးတော့တိတ်မကြခင်မှာပဲရှင်ဟာနောက်တပင်ထူဖို့ရှိတယ်နောက်အိမ်တော်ပြုမယ်နောက်မိမတယောက်ယူမှာပဲဘာမှတလောက်လာပြီးတော့ငိုပြမနေနဲ့အဲ့လိုပြောတဲ့အခါကျတော့ငါကအဲ့ဒီချိန်မှာငါရဲ့အုံနောက်ထဲမှာသူ့ကိုချစ်တဲ့အချစ်စိတ်ကလွှမ်းမိုးလို့လွှမ်းမိုးနေတဲ့အခါကျတော့ငါသူ့ကိုဂရိပေးတယ်မင်းကွယ်လွန်ပြီးတဲ့နောက်ပိုင်းမှာနောက်တယောက်ငါလုံးဝမယူတော့ငါနောက်ထပ်အိမ်တော်မပြုတော့တပင်လဲတပင်ထူမလို့မင်းတယောက်ထဲကိုပဲတသက်လုံးငါချစ်သွားမယ်မင်းကိုပဲငါလွှမ်းစွန့်လို့မင်းတရားပြင်းအဲ့ဒါဒီမိမပြောတဲ့အပေါ်လေးလည်းပြောမနေနဲ့မယုံအဲ့ဒီချိန်မှာငါကအချစ်စိတ်တွေနဲ့မှုန်ထူနေတဲ့အချိန်ဆိုတော့ငါကမူးယူထိုးနဲ့ဘာထားလှုပ်လိုက်တယ်လဲဆိုတော့မိဖို့ကြောင့်လဲကိုသွားပြီးတော့မောင်းချတာယူလာလိုက်တယ်ယူလာပြီးတော့ဇနီးတဲ့ရဲ့ရှေ့မှာပဲမိမိရဲ့လင်အင်္ကာကိုဖျက်ချလိုက်လင်အင်္ကာကိုဖျက်ပလိုက်ကိုယောက်ျားမပီတားတဲ့လူတယောက်ဖျက်အောင်လှုပ်ပလိုက်ဇနီးတဲ့ရဲ့ရှေ့မှာပြီးတော့ဇနီးတဲ့ဝင်ပြီးတဲ့မင်းယုံပြီလားမင်းတည်ပြီးတဲ့နောက်ပဲမှာငါနောက်တယောက်ယူဖို့မရှိဘူးဆိုတော့မင်းယုံပြီလားငါရဲ့အချစ်စိတ်တွေကိုငါရဲ့တစ္ဆာတရားတွေကိုမင်းယုံပြီလားအချက်ပြီးတော့ဇနီးတဲ့ရဲ့လည်းယုံလိုက်ဒါပေမဲ့အဲ့ဒီဇနီးတွေကပြန်ကောင်းတော့တင်အပ်ဆဲဆဲလူမမဘွားကနေပြီးတော့တဖေးဖေးနဲ့ထူထူတော်တော်ဖြစ်လာတဲ့လုံးဝအကောင်းပကတိပြန်ပြီးတော့ဖြစ်သွားဖြစ်သွားတဲ့အခါကျတော့ဒီဘက်မှာသူကယောက်ျားမပီတာတော့တဲ့လူကျော်ဖြစ်သွားပြီဇနီးတွေကလူတဘာဝလူဆန္ဒဆိုတာရှိတယ်အဲ့ဒါတော့ဒီဇနီးတွေကဘာလို့လဲဆိုတော့သူနဲ့ဆန္ဒမပြေွားတဲ့အခါကျတော့အိမ်မှာရှိတဲ့အခန်းကြီးတွေရဲ့အနားကိုကတ်အခန်းကြီးတွေထဲကချောတဲ့အခန်းကြီးတွေရဲ့အနားကိုကတ်တယ်အဲ့ဒီအခန်းကြီးတွေနဲ့တူတူအိတ်တယ်ဖောက်ပြန်တယ်နောက်မီးလင်းတယ်အခုမင်းဒီမှာတွေ့နေရတဲ့ငါရဲ့တားဆိုတဲ့လူတွေဟာချောမောလာပါတဲ့တားတွေအဲ့ဒီတားတွေတယောက်မှငန်းနေရတာမဟုတ်ငါအိမ်ကအခန်းကြီးတွေနဲ့ရတာဒါပေမဲ့ငါအဲ့ဒါကိုဘ누구မှလည်းမပြောရဲဘူးဇနီးကိုလည်းငါမဆူရဲဘူးဘာလို့လဲဆိုတော့ငါရဲ့လူဝချက်ပေါက်ကြသွားယောက်ျားမပီတာတဲ့ဘဝဟာလူတွေအားလုံးတည်ဝါရင်ငါအဆက်ပြန်ပြန်ကွဲသွားမှာအဲ့တော့ငါနှလုံးသားထဲမှာအဲ့ဒီဝေဒနာကလိုက်စားနေပူလောင်မှုကနှလုံးသားထဲမှာအင်မတန်ကြီးမားတယ်ငါလိုလူတယောက်ဖျက်အောင်လုပ်ပေးဖို့အလ္လာဟ်တာလာကငါလိုလူတယောက်ဖျက်အောင်လုပ်ပေးဖို့ခေဇူလာရစ္စလာမ်ကိုဒူအာလုပ်ခိုင်းမယ်မကြမ်းနဲ့မင်းအမှားကြီးမားသောအဲဒီမှာဒီလူစိတ်တက်ကြအောင်တယောက်မှမတွေ့ဘူးသူအားကြထိုက်တဲ့လူတယောက်မှသူမတွေ့ဘူးခေဇူလာရစ္စလာမ်ကိုဒူအာလုပ်ခိုင်းမယ်သူမခေါ်တဲ့ခါကျတော့နည်းနည်းကြာလာတဲ့ခါကျတော့ခေဇူလာရစ္စလာမ်ကကိုယ်တိုင်ရောက်လာရောက်လာပြီးတော့သူ့အမေတဲ့ဘလို့ဖြစ်တာလဲငါ့ကိုမခေါ်တော့ဘူးဗလားမင်းအားကြဆုံးလူတယောက်မတွေ့ဘူးလားအာနဒီလူကပြောတယောက်မှမသိအာချတဲ့အာချထားတဲ့လူတယောက်မှမသိစိတ်ချမ်းသာမှုပြေဝတဲ့ဘဝမျိုးမှာကျွန်တော်ဟာတယောက်ကိုမှမသိရအောင်ခေဇရာလေးဆလမ်ကိုအဲ့ဒီချိန်မှာသူကပြောလဲဆိုတော့ကျွန်တော်ခင်ဗျားကိုဟိုတူအားလုပ်ပေးပါဒီတူအားလုပ်ပေးပါမပြောတော့ဆရာကြီးအနေနဲ့ကျွန်တော်ကိုတင်းတော်တဲ့တူအားတစ်ခုလုပ်ပေးလိုက်တော့ဟိုလူလူဖြစ်အောင်ဒီလူလူဖြစ်အောင်တူအားမလုပ်ပေးနဲ့တော့တင်းတော်တဲ့လူတင်းတော်တဲ့တူအားတစ်ခုလုပ်ပေးတော်ရည်ချက်မှာခေဇူရာလေးဆလမ်ကသူ့တော့ဘာတူအားလုပ်ပေးလဲဆိုတော့ယာလာဒီပုပ်ကိုကိုပြေးွားတဲ့ဒင်သာဖြစ်အောင်လုပ်ပေးပါဒင်ပြေးွားတဲ့လူကြောဖြစ်အောင်လုပ်ပေးပါယာလာဒီလူကိုတကွာတရားပြေးွားတဲ့လူကြောဖြစ်အောင်လုပ်ပေးပါအီမန်ယုံကြည်မှုခိုင်မာယဉ်တန်တဲ့လူကြောဖြစ်အောင်လုပ်ပေးပါအဲ့ဒီတူအားလုပ်ပေးလိုက်ခေဇူရာလေးဆလမ်ကဒီတူအားကိုဘာလို့လုပ်ပေးတာလဲဒီတူအားကိုဘာလို့လုပ်ပေးတာလဲဆိုတော့نا دولت سے نہ منصب سے نہ گھر آباد کرنے سے تسلی دل کو ہوتی ہے خدا کو یاد کرنے سے اور اللہ تعالیٰ چلو میں قرآن میں مشیر ہے الا بذکر اللہ تطمئن القلوب او سادنا آپ لے سی چھانا مو میا نیمو یارو آنا گون سنتا آپ لے سی چھانا مو میا نیمو ایم جی یہ کھائیں ساؤ بھی رو تھانا تھے وارے ایم زین چچا نیجیں آپ لے سی چھانا مو کو میا نیمو اکاؤں دوں سورے کارے کو سیجیں آپ لے سی چھانا مو کو میا نیمو زنی چھوچوں نے لٹھا جیں آپ لے سی چھانا مو کو میا نیمو تارے تمیرے چھوچوں للا لے رے پین سینگوں یا چھیں آپ لے سی چھانا مو کو میا نیمو ကဘာအချမ်းသာဆုံးလူတယောက်ဖြစ်သွားပြီးဆိုရင်လည်းစိတ်ချမ်းသာမှုကိုမရနိုင်ဘူး။ကဘာပေါ်မှာဂုံအရှိန်အဝါအမြင့်မားဆုံးသောလူတယောက်ဖြစ်သွားခြင်းအဖြစ်လည်းစိတ်ချမ်းသာမှုကိုမရနိုင်ဘူး။စိတ်ချမ်းသာမှုကိုတခုတည်းတော့အရာအဖြစ်တယ်လည်းရနိုင်တယ်။အဲ့ဒီအရာကဘာလဲဇစ်ကရူလ္လာဟ်အလ္လာဟ်တာလာကိုဒရိယချင်းဂုဏအကုသိုလ်တွေကနေရှောင်ကျဉ်ချင်းတကွာတရား။အဲ့ဒီတခုတည်းအဖြစ်ပဲစိတ်ချမ်းသာမှုကိုရနိုင်တယ်။တခြားဘယ်အရာအဖြစ်မှစိတ်ချမ်းသာမှုကိုမရနိုင်ဘူး။တမန်တော်မကြီးဆလ္လာလာဟူအလัยဟီဝဆလမ်ကဟဇရတ်အဗ္ဒူလာဘင်အဗ္ဘာစ်ရဒီအလ္လာဟူတာအလာအန်ဟူမာတခင်ကိုဆုံးမ
ya gulam o kaunle uallimuka bi kalimat uallimuka kalimat nga ku ro tin go saka ta chu tin pe me ai saka re go swa swa me me hmat tha mimi bwa ye la swa phe ne pi lo tha ihfazillah yahfazka allah taala ye amai do re go thain thain saw saw ba allah taala ye amai do re go a pi wa na khan ma lai na din a paw ma pi pi wa wa saw na ma ihfazillah allah ye amai do re go thain thain saw saw ba yahfazka allah taala tin go thain thain saw saw lo اللہ امیر اور ایگو تھیں تھیں سو شو با اللہ تعالیٰ تنگو تھیں تھیں سو شو رمو احفظ اللہ تجد ہو تجاہ کا اللہ تعالیٰ امیر اور ایگو تنہا تھیں تھیں سو شو با اللہ تھیں تھیں سو شو میں سوئے مصیبت بے دوکھار انہیں جن سیارے چھے ما تین اشیم تنہا اللہ تعالیٰ گو مما مما یعنی را تیا لے اللہ امیر اور ایگو تھیں تھیں سو شو با اللہ تھیں تھیں سو شو رے سوئے مصیبت بے دوکھار سیارے چھے ما کوشی ما اللہ تعالیٰ گو تیا اللہ تعالیٰ بلو کونی ساما رو مدلے اللہ تعالیٰ نلو نارے ماں اری دوکھاں گو جنسان چولو آبو دا بلو ان آرے تھے بھی دلے سراؤ دیں تو یا لے احفظ اللہ تجد ہو تو جاہا کا وَإِذَا سَأَلْتَ فَسْأَلِ اللَّهِ تکو کو لو اللہ رے تو چو تیو یو زگانے تاؤں کھاں بو شیلہ رے سو اچھا برو زگاں ماں مطاؤں نے اللہ زگانے بتاؤں اچھا برو زگانے ماں مطاؤں نے اللہ زگانے بتاؤں وَإِذَا اسْتَعَنْتَ فَاسْتَعِنْ بِاللَّهِ اکونی تکو کو لو اللہ رے کھا چالو شیئے اچھا برو زگا نیما اکونی متاؤں کھانے اللہ تعالیٰ زگا نیما اکونی تاؤں کھانے حضرت عبداللہ بن عباس کو تمانوے صلی اللہ علیہ وسلم نا سو مانا تکو کو لو اللہ لو تاؤں کھانے میں سوئے اللہ زگا نیما تاؤں مات اچھا برو زگا نیما متاؤں اکونی تکو کو لو اللہ لو اکونی تاؤں کھانے میں سوئے اللہ تعالیٰ زگا نیما اکونی تاؤں کھانے مات اچھا برو زگا نیما اکونی متاؤں کھانے وَإِذَا اسْتَعَنْتَ فَاسْتَعِنْ بِاللَّهِ وَعَلَمْ تینی نے نوٹ ہو تی تھا بار اَنَّ الْأُمَّةَ لَوْ اِجْتَمَعَتْ عَلَىٰ أَن يَنفَعُوكَ بِشَيْءٍ لَمْ يَنفَعُوكَ إِلَّا بِشَيْءٍ قَدْ كَتَبَهُ اللَّهُ لَكَ تمانو میں کہا حضرت عبداللہ بن عباس کو سومان تکھو تی تھا بار کونے ماں سسے میں میں مٹھا بار کبابو ماں شیشیر میں رو لوری آلوں پاؤں میں رو تنگو اچو دزوں تیا پیو بو تو اچو با آتھو میں سوئے لے تروہا تنگو اچو پیو نہیں جاما مہو دابی میں بے اچو میں گو تین تو اللہ تعالیٰ کا تمہ دو مطار بے اچو میں گا تین ہے تقدیر ماشیر ہے اللہ اچو میں گا رو تین جی گو چھو چھو ممو سسے میں میں یاولا دابی میں اللہ کا تین تو متمہ تھا رہے ادلو اچو میں تین جی گو یوشی لازی بو تو گبابو میں شیشیر میں لورے آلوں پاؤں بیرو چو با آتھو میں سوئے لے تینہا اچو میں گو یاشی نہیں مہو وَلَوْ اجْتَمَعُوا عَلَىٰ أَن يَضُرُّوكَ بِشَيْءٍ لَّمْ يَضُرُّوكَ إِلَّا بِشَيْءٍ قَدْ كَتَبَهُ اللَّهُ عَلَيْكَ كَبَابُ مَا شِجِرِ مَا لُورِ آلُ پَامِرَ تِنگو دُکھا تکو یَوْزِ بُو تو چوبا آٹھو جامے سو یلے تروھا تِنپو مَا اری دُکھا گو سَ یَوْزِ نَے جامے مہو دابے میں بے دُکھا گو اللہ تعالی کا تِنپو مَا تَمَ ٹھار بے دُکھا ہا تِن یہ تقدیر مَا شِرے اری دُکھا گا رو تِن جی گو سَسے میں میں یَولا میں کہے یو تِنپو مَا اللہ تعالی کا بے دُکھا تکو گو مَا تَمَ ٹھاو سو ہیں ادلو دُکھا گو کبابو مَا شِشِرِ مَا لُورِ آلوں پاؤں میرو تِنپو مَا سَ یَوْزِ بُو چُوبہ آٹھو میں سو ہیں تِن جی گو اری دُکھا یَو مَا مَو تقدیر مَا بے چُومیہ شِد لے اری چُومیہ کا تِن جی گو سَسے میں میں یَولا تقدیر ما اللہ تعالی کا تَمَ ٹھارے بے نی بے چھے ما بے دو جی گو بے دُکھا یَولا بو شِد سو اری دُکھا گا رو سَسے میں میں یَولا اللہ تقدیر ما مشی وے نے بروگا ما برو کو با چوٹ زوں تے اما مپیو نائیں دلو تقدیر ما مشو وے نے بروگا ما برو کو با دکھا دزوں تے اما سایو سی نے ما مہو حدیث یہ جگلوں تقدیر نے ویسے دکھا رکو سایو لا دکھا سورا تو روزے نے پوما لے سایو نبی دے پوما لے دکھا دی لا دا وے اللہ تعالی اے اچھے ڈوڑے پوما لے دکھا دی لا دا وے دی دنیا اے دبو دبا وا یا دکھا سورا لا ما وے لڑائیں جی کو لا ما وے نبی رضی اللہ علیہ رہے ولی رضی اللہ علیہ رہے متقی رضی اللہ علیہ رہے دیندار رضی اللہ علیہ رہے فاسق رضی اللہ علیہ رہے فاجر رضی اللہ علیہ رہے کافر رضی اللہ علیہ رہے اکولوں جی وہ دوکھا رہے رہے تریسان رضی اللہ علیہ رہے جن رضی اللہ علیہ رہے دوکھا گا رہے دی دنیا ہے دبو دبا آیا آلوں جی وہ لام آبے دابی میں کوار رہے دوکھا یا رہے چھے ماں کافر گا فاسق گا فاجر گا سوتی یا میں آپ سے دوار ہے دوکھا یا رہے چھے ماں نبی گا ولی گا متقی گا صالح گا اللہ اچھے دو گا تادنا پو ماں پیوہ شولانے لوا سوتی یا میں آپ سے گو تیتی نینی میں سے دوکھا گا رہا لونین جی بولا ماں دابی میں او کافر دے فاسق دے فاجر دے جی گو دوکھا سیولا رہے چھے ماں نلونا رہے گا تینی ایچھا مو پیاؤ دوار گیاو گیا پھر دوار
मुत्तकी जी को दीनदार जी को दुखा दे दोते सायाओ ला रहे छे मा तू ये नलोना जी बे मा गया मठा दो नलोना जी बे गा तीन जी में तीन ले शी ले एचा में एचा ले शी आदो लो को आरो बा बोले आलो अल्लाह ने बसे तकदीर मा शी ले सोए लाम दुखा दे को सायाओ ला रहे तकदीर मा शी लो याओ ला पियो तू सै थे मा बा मा गयो गया फिर जे अचाओ ले मशी रो वो सौ तिया मा फिर जे अचाओ ले मशी रो तू रोजिन त्यो को लु त्यो का पले तलो ले सौ पी रे ए मता अफू अनक का ठाई तने पले तलो ले सौ पी अरे पले को या ला रे का चारो दी तू रोजिन का लखन ला रे दी ले सौ अरे लखन रे छे मा तू बा सोले अल्हम्दुलिल्लाह नाउ तला लो नला लो जा रे का मा खादिम का तू को वुची वंगे पुजु रे लु का ले प्यो रे पले प्याव तो रे अरे छे मा ले तू बदा ने बा थोला ले अल्हम्दुलिल्लाह तू रो हु खादिम का नाम ले पले को लखन या सी रे छे मा ले अल्हम्दुलिल्लाह दी अफू अनक का ठाई तने दी पले ပြောက်သွားတဲ့အချိန်မှာလည်းအလ်ဟမ်ဒုလ illah ဒါဘယ်လိုဖြစ်တယ်လဲဆင်တူကရှင်းပြတယ်ငါအလ်ဟမ်ဒုလ illah ဆိုတာကမင်းထင်တဲ့အကြောင်းတရားကြောင့်ငါအလ်ဟမ်ဒုလ illah ဆိုတာမဟုတ်ဘူးပလဲကငါ့ကိုအဲ့ဒီလူကလက်ဆောင်လာပြီးတဲ့အချိန်မှာငါဟာငါစိတ်ကိုစမ်းစစ်ကြည့်တယ်ငါစိတ်ဟာဒီပလဲနဲ့တွယ်ညှိသွားသလားမတွယ်ညှိသွားဘူးလားငါစိတ်ဟာဒီပလဲရဲ့ဘက်ကိုဂျိမ်းညိုင်သွားသလားမဂျိမ်းညိုင်သွားဘူးလားစိတ်ထဲမှာပျော်ရွှင်မှုကိုဒီပလဲကိုရရှိလာတဲ့တော့စိတ်ထဲမှာပျော်ရွှင်မှုကိုခံစားရလားမခံစားရဘူးလားငါစိတ်ကိုငါဆန်းစစ်ကြည့်တဲ့အချိန်မှာဘာတွေ့ရလဲဆိုတော့ငါစိတ်ထဲမှာအလ္လာဟ်ပဲရှိတယ်။ငါစိတ်ကအလ္လာဟ်တာလာဒီမှာပဲတွယ်ညှိနေတဲ့ငါစိတ်ဟာအလ္လာဟ်တာလာဒီမှာပဲရှိတယ်ငါအယုံ။ဒီပလဲရရှိလာတဲ့တော့ဘာပျော်ရွှင်မှုမှငါမခံစားရဘူး။အဲ့ဒါတော့ငါဘာဆိုတာလဲအလ်ဟမ်ဒူလ illah ငါစိတ်ကအလ္လာဟ်နဲ့ပဲတန်ရောစင်တွယ်နေ။ဒီပလဲပျောက်သွားတယ်လို့သတင်းပေးခြင်းခံရတဲ့အချိန်မှာလည်းငါစိတ်ကိုငါဆန်းစစ်ကြည့်တယ်။ဒီပလဲပျောက်သွားတဲ့တော့စိတ်ထဲမှာဝမ်းနည်းမှုကိုခံစားရလားမခံစားရဘူး။အဲ့လိုဆန်းစစ်ကြည့်တဲ့အချိန်မှာဘာတွေ့ရလဲဆိုတော့ဘာဝမ်းနည်းမှုမှမဖြစ်ဘူးစိတ်က။ဘာကြရမမထသွားဘူးနှလုံးသားရည်လူအဲ့ဒီပုံမှာငါအလ်ဟမ်ဒူလ illah ဆိုတာအဲ့ဒီပုံမှာငါအလ်ဟမ်ဒူလ illah ဆိုတာဆိုတော့အဲ့လိုလူတွေရဲ့ဘဝကဘယ်လောက်ထိအေးချမ်းတာယာမှုရှိနေမှာဘယ်လောက်ထိစိတ်ချမ်းသာမှုရှိနေမှာလဲဆိုတော့ဘာမှခံမှန်းကြည့်ဆရာကြောင့်ကျမ်းတော်မှာကုရ်အန်ထဲမှာအလ္လာဟ်တာလာကအပီးကြီးညာထားတယ်အလာဘီဇစ်ကရ်လာဟ်တတ်မိုင်းဒူလ်ကူလူကုရ်အန်အကူရူတွေကနေရှောင်းကျင်ခြင်းအားဖြစ်တာလင်စိတ်ချမ်းသာမှုကိုရမယ်ဒီအပေါ်မှာအပြည့်ဝရှောင်းလန်းခြင်းအားဖြစ်တာလင်စိတ်ချမ်းသာမှုကိုရမယ်ဒေါ်လတ်အားဖြင့်လည်းစိတ်ချမ်းသာမှုကိုရဖို့မရှိဘူး။မန်ဆော့အားဖြင့်လည်းစိတ်ချမ်းသာမှုကိုရဖို့မရှိဘူး။တခြားဘယ်ရာအားဖြင့်မှစိတ်ချမ်းသာမှုကိုရဖို့မရှိဘူး။ကိုကိုကိုပြေးဝတဲ့ဒင်သာတယောက်ဖြင့်အောင်လှုပ်လိုက်။ကိုကိုကိုတကွာတရားလက်ကင်ထားတဲ့လူတယောက်ဖြင့်အောင်လှုပ်လိုက်။ကိုကိုကိုအလ္လာဟ်ချစ်တော်တယောက်ဖြင့်အောင်လှုပ်လိုက်။အဲ့ဒီတော့မှဘိုင်းဘဝတဲကိုစိတ်ချမ်းသာမှုကရောက်လာမှာဖြစ်တယ်။အလ္လာဟ်တာလာကျွန်တော်တို့အားလုံးကိုဒီလိုလုပ်နိုင်တဲ့တော်ဖီးချင်းမြင့်တော်မူပါစေ။ဝါခီရူဒါဝါနာအန်အလ်ဟမ်ဒူလ illah ရဗ်အာလမ်။